စောင်းကောင်းစဉ်လေးကမိမိရဲ့ဖေဖေတဲ့မျက်နှာဖုံးသရုပ်ဖော်ပုံလေးကတော့သမီးလေးသူ့ဖေဖေရဲ့ညာဘက်ပားကိုနမ်းနေတဲ့ပုံလေးပါဖေဖေကပြုံးလို့နေတာပေါ့လေဖေဖေကအင်းကြီးအဝါရောင်လေးဝတ်ထားပြီးတော့မိမိလေးကအင်းကြီးအစိမ်းလေးကိုဝတ်ထားပါတယ်ပကွက်လေးနဲ့သမီးလေးကကျက်တောင်စီလေးစီးထားတယ်မျက်နှာဖုံးနောက်ခံအကြောင်းကတော့ပန်းရောင်အပေါ်မှာအပွင့်လေးတွေနဲ့မျက်နှာဖုံးရဲ့ကြောကဲစာမျက်နှာမှာတော့မိမိလေးကဖေဖေကိုနမ်းနေတဲ့ပုံလေးကိုစက်ဝိုင်းပုံလေးထဲမှာဆွဲထားတယ်စာမျက်နှာတည်းရဲ့ပုံလေးကရေထည့်ထားတဲ့ဆင်းအိုးတစ်လုံးရဲ့ရှေ့မှာအပြာရောင်ဆွတ်ကျဲချိုင်းပြန့်နဲ့ပစိုးဝါဆင်းကိုဝတ်ထားတဲ့ဖေဖေဟာပခုံးပေါ်မှာမျက်နှာသုပ်ပွားကိုတင်ထားပြီးညာဘက်လက်နဲ့သွားတိုက်နေပါလေဖေဖေရဲ့နောက်လက်တစ်ဖက်နဲ့ကင်ထားတဲ့ရေခွက်လေးရဲ့ဘေးမှာတော့အနီအောင်အင်းကြီးလက်ပြက်လေးနဲ့မိမိလေးကဖေဖေနဲ့အတူတူသွားတိုက်နေလေမိမိသွားတိုက်ဖေဖေတိုက်စာမျက်နှာထဲမှာတော့ဟောဖေဖေနဲ့မိမိလေးမနှက်စာစားနေကြတာပါလားခေါင်းစပွဲပုံလေးရဲ့ဘေးတစ်ဖက်တစ်ချက်မှာမိမိလေးနဲ့ဖေဖေတို့ထိုင်နေကြပါလေစပွဲရဲ့ရှေ့မှာတော့ကြောင်ကလေးပူစီကသူတို့ကိုဝှေ့ပြီးကြည့်နေတယ်မိမိလေးရဲ့ရှေ့မှာခေါင်းစွဲထည့်ထားတဲ့ပုဂံလုံးလေးရှိပြီးဖေဖေရှေ့မှာတော့ထမင်းကျော်ပုဂံတစ်ခုရှိနေပါတယ်မိမိလေးကဘေဘက်လက်နဲ့ခေါင်းစွဲဘက်တစ်ဖက်ကိုယူပြီးခေါင်းလေးကိုမော့ပါဇက်လေးကိုဟထားပါတယ်။ခေါင်းဆွဲဘက်ကိုပါဇက်ထဲလွှတ်ချလိုက်မဲ့ပုံပါပဲ။ဖေဖေကထမင်းကြော်ခတ်ထားတဲ့ဆုံးကိုကင်ပြီးတော့မိမိလေးလုံနေပုံကိုရှီမောပြီးကြည့်နေပါလေ။မိမိမုံစားဖေဖေစား။စာမျက်နှာသုံးပါဆိုရင်အိမ်ပြင်ဘက်ခြံဝန်းလေးရဲ့မြင်ကွင်းမှာကြည်လင်းနေတဲ့ကောင်းရင်ကြီးပေါ်မှာတိမ်တွေပြေးလွှားနေပါတယ်။တစ်ပင်အုပ်အုပ်လေးတွေလည်းရှိတယ်။တစ်သားခြံစည်းဦးလေးပေါ်မှာနှက်ကလေးတစ်ကောင်ကနားလို့ပန်းခွင်လေးတွေပြန်ကျဲနေတဲ့ခြံဝန်းထဲမှာမိမိနဲ့ဖေဖေကစားနေကြတယ်ပစိုးအဝါဆင်းကြတဲ့ဖေဖေကကြားကြီးပုံစံနဲ့လက်နှစ်ဖက်ကိုမြှောက်ပြီးခုံအုပ်တော့မရောအမေဖေဖေရဲ့အနောက်မှာအမီးအကြီးကြီးရောင်ပါသေးတယ်မိမိလေးကတော်တော်ပျော်ရွှင်နေတဲ့ပုံစံနဲ့ရှီမောနေပြီးဖေဖေကြားကြီးရဲ့လက်ကအလွတ်ပြေးဖို့ပြင်နေတဲ့ပုံပါပဲသူတို့ရဲ့ကြောင်လေးပူစီကတော့ကြောက်လန့်ပြီးအမီးကိုခွာထားလေရဲ့မိမိကစားဖေဖေကြာစာမျက်နှာနံပါတ်လေးမှာတော့မိမိလေးဟာရေအိုးစင်ရှေ့မှာရက်နေရင်ရေကွက်ကိုလက်နှစ်ဖက်နဲ့ကိုင်မျက်စိကိုမှိတ်ပြီးအားရပါရမောတောက်နေပါတော့တယ်ဖေဖေကတော့ညာဘက်လက်မှာရေကွက်နောက်တစ်ခွက်ကိုကင်ထားရင်ဘေးဘက်လက်ကတော့သမီးလေးကိုစိတ်မချဟန်နဲ့လှမ်းပြီးထိမ့်ပေးနေပါတယ်နောက်ဖက်မှာရှိတဲ့ရေအိုးစင်ကလည်းအမိုက်ချင်ရင်တို့မဝင်ရအောင်ဖုံးအုပ်ထားပါတယ်။အလိုရေအိုးစင်ရဲ့အောက်မှာရှိတဲ့ရေခံခွက်ထဲကရေကိုပူစီလေးကအားရပါရတောက်နေတာပါလား။မောလို့ရေတောက်ဖေရောတောက်။စာမျက်နှာငါးမှာတော့မိမိနဲ့ဖေဖေရေချိုးနေတာပါ။အလင်းအောင်ကောင်းကောင်းလေးရနေပါတယ်။ဝါတုတ်တုတ်ငှက်ကလေးတစ်ကောင်ကတပတ်လှမ်းထားတဲ့တိုင်လေးပေါ်မှာရှိနေပါတယ်။အောက်ဖက်မှာတော့ရေထဲထားတဲ့ဆင်းအိုးကြီးတစ်လုံးနဲ့သစ်သားစင်လေးတစ်ခုရှိနေပြီးဆင်းလေးပေါ်မှာဆက်ပြောက်ွက်တစ်ခုကိုတင်ထားပါတယ်ဆင်းအိုးလေးရဲ့အောက်ခြေကို꿰ပြီးပူစီလေးကအံ့ဩတဲ့ပုံလေးနဲ့ချောင်းကြည့်နေတယ်သူ့ဘာကိုကြည့်နေတာပါလဲဩမိမိလေးနဲ့ဖေဖေအတူတူရေချိုးနေတာကိုကြည့်နေတာကိုဖေဖေကညာဘက်လက်နဲ့မိမိလေးကိုကြွေးချီထားပြီးဘေဘက်လက်ကနေရေပြစ်ခတ်ထားတဲ့ခွက်နဲ့ဂယုတစိုက်လောင်ချိုးပေးနေပါတယ်မိမိလေးကတော့တဲ့ကိုပျော်နေတဲ့ပုံနဲ့လက်နှစ်ဖက်ကိုစန့်တန်းရင်းရီမောလို့ဖေဖေကလည်းပြုံပြုံကြီးကြည့်နေလို့ပေါ့မိမိရေချိုးဖေဖေချိုးစာမျက်နှာနံပါတ်6မှာတော့မိမိနဲ့ဖေဖေတို့ရဲ့ထမင်းဝိုင်းလေးပါထမင်းစပွဲအဝိုင်းလေးရဲ့ဟိုဘက်ဒီဘက်မှာမိမိနဲ့ဖေဖေထိုင်နေကြတယ်ထမင်းပကံကိုစီနေပေါ့စပွဲဝိုင်းလေးရဲ့အလယ်မှာပကံအသေးလေးနှစ်ချက်ရှိနေပြီးတစ်ချက်ထဲမှာကြက်ဥကြော်တွေထည့်ထားတယ်။မိမိလေးကထမင်းကိုအငမ်းမရစားနေရလို့လားမသိပါဘူး။သူ့ရဲ့ထမင်းပကံပေးမှာထမင်းစီတွေကပြန့်ကျဲနေတာပဲ။ဖေဖေကတော့မိမိလေးရဲ့ဖြစ်နေပုံကိုကြည့်ရင်သဘောကျတဲ့ပုံစံနဲ့ပြုံးရီလိုနေပါလေ။အမေ၊ကြောင်လေးပူစီပါရီနေပါပေါ့လား။မိမိစားလုံးဖေဖေပြုံး။စာမျက်နှာခုနှစ်မှာထမင်းစားပြီးတော့သွားတိုက်ရမယ်လေ
အိမ်ဒီဇိုင်းမိတ်အစုံလေးရဲ့အောက်ဖက်နားလေးမှာတစ်သားဖုံးလေးနဲ့ဆင်းအိုးတစ်လုံးရှိနေတယ်။ရေပွက်လေးတစ်ခွက်လည်းတင်ထားတယ်။အင်းကြီးအစိမ်းပေါင်းပြီးအနီးဖနက်အပြာလေးနဲ့မိမိလေးဟာညာဘက်လက်မှာသွားရည်စီထည့်ထားတဲ့သဘောတန်လေးကိုကန်ရင်းနဲ့သွားရည်စီဘူးကိုညှဲ့ပြီးသူ့ဖေဖေရဲ့သဘောတန်လေးကိုထည့်ပေးနေတယ်။ဖနက်အနီးအဆိုးကခရဲရောင်အင်းကြီးအဝါရောင်ဝတ်ထားတဲ့ဖေဖေကဘေဘက်လက်နဲ့သဘောတန်ကိုကန်ထားတယ်။ညာဘက်လက်ကတော့မိမိလေးညှစ်ထည့်ပေးနေတာတွေများတော့မှာဆိုလို့ဒေါ်ဘီရပြီဆိုတဲ့သဘောနဲ့လက်ကပြနေတာပေါ့ထုံးစံတိုင်းဘူစီလေးကသူတို့ကိုဝှေ့ပြီးကြည့်နေပါလေမိမိညှစ်ပေးသွားတိုက်စေစာမျက်နှာရှင်းမဟောကြည့်ကြပါဦးဖေဖေကလေးတောင်ဆက်ဆက်ပေးပါအိတ်တလုံးကိုခေါင်းမှာဆွတ်ထားတယ်စဖို့မူးကြီးလိုလိုဘာလိုလိုထိုင်နေတဲ့သူ့ရဲ့အရှိမတစ်သားပုံးလေးတစ်ခုကိုစပွဲလုပ်ပြီးအပေါ်မှာသဲနဲ့လှုပ်ထားတဲ့မုတ်လေးခုကိုမြင်ရတယ်။စပွဲအောက်မှာကစားစရာ၊ဦးခွက်မီးပုံအစုံပါပဲ။သဲရီထည့်ထားတဲ့ဘန်းလေးတစ်ခုလည်းရှိလေရဲ့။ဟုတ်တယ်။မိမိနဲ့ဖေဖေသဲမုတ်လုံတိုင်းကစားနေကြတာပါ။ဖေဖေရဲ့လက်တစ်ဖက်မှာကစားစရာဟင်းအိုးလေးတစ်လုံးခြိုက်ထားတယ်။သဲရီကိုဟင်းအိုးလေးနဲ့ထည့်ပြီးပုံဖော်တာဖြစ်မှာပေါ့။မိမိလေးဟာသူ့ဖေဖေလှုပ်ပေးနေတဲ့သဲမုတ်လေးတစ်ခုကိုလက်နဲ့ယူပြီးဖက်ရွက်လေးပေါ်တင်မှုစူးစမ်းနေရပုံပဲအနောက်ဘက်မှာတော့ကြောင်လေးပူစီကမြေကြီးကိုလက်နဲ့ချစ်ပြီးကစားနေတယ်ဖက်ဖက်သဲမုတ်မမီဆုပ်စာမျက်နှာကိုကိုရောက်ပါပြီဆွဲထားတဲ့ပုံလေးကတော့သဲရီနဲ့စော်ပြီးရင်တော့လက်ဆေးရမယ်လေအနောက်ဘက်မှာတစ်ပင်စိမ့်စိမ့်လေးတွေရှိနေမယ်ရေးထည့်ထားတဲ့လက်ဆွဲပုံလေးပေးမှာမိမိလေးကခုံပူလေးတစ်လုံးနဲ့ထိုင်နေပါတယ်။ဖေဖေကမတ်တရက်ရင်ညာလက်ကရေကွက်ဘယ်လက်ကဆက်ပြောင်ကွက်ကိုကင်ပြီးမိမိလေးကိုလက်ဆေးဖို့ပြင်ပေးနေတဲ့ပုံပါ။မိမိလေးကလက်နှစ်ဖက်လုံးကိုဆက်ပြာနဲ့တိုက်နေပါတယ်။အမြုပ်တွေကြောင့်ထွက်လို့ပေါ့။သူတို့ရဲ့ရှေ့မှာပူစီလေးကပကံတစ်ချက်သေးကအစာတွေကိုအားရပါရစားနေပါတယ်။မိမိလက်ဆေးဖေဖေစေ။နောက်ထပ်စာမျက်နှာတစ်စိမ်မှာဖေဖေကကျမ်းပြင်မှာထိုင်ရင်အိမ်နေရန်ကိုကြောနဲ့မိထားပါတယ်။လက်တစ်ဖက်ကဖက်လက်ဆပုံမြင်စာအုပ်။နောက်တစ်ဖက်ကရက်တောင်တစ်ခုကိုကင်ထားရင်ခတ်ပေးနေပါတယ်။အင်းလေးမိမိလေးတရေအိတ်ချိန်မဟုတ်ပါလား။မိမိလေးဟာကျမ်းပြင်ပေါ်မှာခေါင်းအုံးလေးချပြီးလှဲလျောင်းနေတယ်။ဖေဖေကရက်ခတ်ပေးနေတာမို့စိန်ကြပြီးအိတ်ချိန်လာပုံရတယ်။အားရပါရကိုတန်းနေတော့တာပဲ။ကြောင်လေးပူစီကတော့ခက်လန်းလန်းမှာနှိမ့်နှိမ့်ချိုက်ချိုက်အိပ်ပျော်နေပြီလေမိမိတည်းအိပ်ပုံပျော်တဲ့စာမျက်နှာစက်တဲ့မြင်ရတာတော့ပျော်စရာကြီးပါပဲမိမိလေးကဒုတ်ဒုတ်တစ်ချောင်းကိုလက်ကကင်ပြီးကျမ်းပြင်ပေါ်မှာထိုင်နေတယ်သူ့ရဲ့အရှိတ်မှာကစားစရာအိုးစီလေးရဲ့မှောက်ထားတဲ့ဒံအိုးတစ်လုံးရဲ့ကိုတွေ့ရတယ်သူတီးဖို့ခက်ဖို့တူရိယာပစ္စည်းတွေပေါ့မိမိကတီးတော့ဖေဖေကကားရပါပြီဖေဖေကရက်တောင်ကိုခေါင်းမှာထိုးထားပြီးခေါင်းပေါင်းလှုပ်ထားတယ်။ပစိုးကိုလက်တစ်ဖက်ကမားလို့ခြေထိုးပြီးကနေတဲ့ပုံစံပေါ့။ကြောင်လေးပူစီကတော့နားနှစ်ဖက်ကိုလက်နဲ့ပိတ်ထားရတယ်။လက်သံကောင်းလုံးလို့ထင်ပါရဲ့။မိမိသဘောကျဖေဖေအက။စာမျက်နှာစနစ်မှာတော့ဖေဖေဟာမိမိလေးကိုရင်ခွင်မှာတယူးတရပွေးပိုက်ထားရင်နှစ်ဖူးလေးကိုမွေ့မွေ့ပေးနေပါတယ်။ကြောင်လေးပူစီကလည်းသူတို့ကိုပဒီပဒလာလုံးနေပါတယ်မေတ္တာရဲ့သင်္ကေတအသေးပုံလေးတွေလည်းအနောက်မှာအပြည့်ပါပဲလားမမေးဖြူပွဲဖေဖေမွေစောက်ကလေးရဲ့နောက်ဆုံးစာမျက်နှာမှာတော့ဖေဖေရဲ့ညာဘက်ပါလီကိုမိမိကမှွေမှွေပေးနေတယ်ဖေဖေကတော့မိမိရဲ့ကြောလေးကိုဖတ်ထားရင်ကြည်ကြည်နုနုလေးပြောနေတာပေါ့မမေးအချက်ဆုံးဖေဖေပြောင်းမမေးရဲ့အတော်ဆုံးဖေဖေပြောင်းမမေးရဲ့အပျော်ဆုံးပိတ်ချစ်တဲ့ဖေဖေရဲ့အာဘွား